Okay, so အားလုံးမင်္ဂလာပါခင်ဗျာ။ငွေကြေးနဲ့ပတ်သက်တဲ့ရည်ရပါ။ငွေကြေးနဲ့ပတ်သက်ပြီးတော့မှကျွန်တော်ငွေဝင်စေဖို့အတွက်ငွေဝင်ရည်ရလေးတစ်ခုပြောပြပေးပါမယ်။အမွေးရိုင်လေးလိုအပ်ပါတယ်။အမွေးရိုင်3နိုင်ပြီးရင်ကျွန်တော်ဆက်ကူလေးတစ်ရွက်လိုအပ်ပါတယ်။ဒါလေးနဲ့ကျွန်တော်ရည်ရလေးစပြီးတော့မှလုပ်ကြပါမယ်။အကယ်၍ဒီဗီဒီယိုလေးကိုကြည့်နေတဲ့အချိန်မှာဒီ live ကိုကြည့်နေတဲ့အချိန်မှာကျွန်တော်ရည်ရလေးလှုပ်လို့ရမယ်လွယ်မယ်ဆိုလို့ရှိရင်ရည်ရလေးလှုပ်စီခြင်းနဲ့လွယ်မယ်ဆိုလို့ရှိရင်ပြောပါမယ်။လွယ်လုတ်လို့ရရလေးလုတ်လို့ရမယ်ဆိုရင်ကျွန်တော်တခါသေးရရလေးလုတ်လိုက်စီခြင်းနဲ့အကိမလွယ်ဘူးဆိုလဲကျွန်တော်မနက်ဖြန်လောက်မှရရလေးကိုလုတ်ပါနော်ရရလေးကတော့ကျွန်တော်စက်ကူလေးလိုအပ်တယ်စက်ကူလေးနဲ့ပြီးလို့ရှိရင်အမွေးရိုင်လေးရလိုအပ်ပါတယ်အမွေးရိုင်ကတော့3နိုင်လိုအပ်ပါတယ်ခင်ဗျာအမွေးရိုင်ကတော်တော်လေးဖြစ်မှအဆင်ပြေမှာပါအမွေးရိုင်ကအရင်ရှည်နေဆိုလို့ရှိရင်ဒီမှာကက်ကြီးနဲ့ညက်လိုက်ပါထိတ်ကိုလည်းကက်ကြီးနဲ့ညက်လိုက်ပါနော်ဆိုတော့အမွေးရိုင်တော်တော်လေးလိုအပ်ပါတယ်အမွေးရိုင်တော်တော်လေးသုံးနိုင်ပါအမွေးရိုင်ရပြီဆိုလို့ရှိရင်ကျွန်တော်ကဒီလိုစက်ကူလေးတွေကိုထည့်ပြီးတော့မှခောက်ပေးရမှာပါခောက်တာတော့ကျွန်တော်ဒီလိုမျိုးလေးတော်တော်လေးပေါ့နော်ဒီလိုလေးပါအဲ့လိုထည့်ပြီးမှလိုလေးခောက်တခါလိုလေးပြန်ခောက်နော်ပြီးရင်တခါလိုလေးပြန်ခောက်ပြီးရင်လိုလေးခောက်လိုလေးခောက်လိုလေးခောက်အဲလိုလေးခောက်လိုက်ပါ Okay ဆိုတော့ဒီလိုလေးဖြစ်ရပါဒီလိုလေးဒီပုံစံလေးဖြစ်သွားပါလိမ့်မယ်။မိတ်ဆွေမြင်ရလားမသိဘူး။ဒီပုံစံလေးဖြစ်လိမ့်မယ်။ဆိုတော့ဒီပုံစံလေးဖြစ်ပြီဆိုတာနဲ့ကိုအိတ်တဲ့ခေါင်းအောက်မှာထားပေးပါ။ပြီးရင်ကိုညာအိတ်တဲ့အခါမှာငွေကြေးနဲ့ပတ်သက်လို့အဆင်ပြေပါစေဆိုတဲ့အကြောင်းဒါလက်ရှိမှာကိုအတွက်ငွေကြေးနဲ့ပတ်သက်တဲ့ခက်ခဲလေးကြီးကြုံနေရတယ်။အဲ့ဒါလေးကြီးပြန်အဆင်ပြေပါစေဆိုတဲ့အကြောင်းဆူတောင်းပေးရမှာဖြစ်ပါတယ်။အကယ်၍ကိုကိုရိုင်ကဘာသာကြားဆိုလို့ရှိရင်ခေါင်းအောက်မှာထားလို့ရတယ်။အကယ်၍ကိုကိုရိုင်ကဗုဒ္ဓဘာသာဖြစ်မယ်ဆိုရင်ခေါင်းအောက်မှာလည်းမထားချင်ဘူးဆိုရင်ကျွန်တော်ဖုရားကျောင်းဆောင်ပေါ်မှာတင်ထားလို့ရပါတယ်ဖုရားစင်းတူလေးနဲ့ဖိရင်ဖိထားပါတော့အဲ့လိုလေးဖိထားမယ်ဆိုရင်ရပါတယ်ခင်ဗျာကျွန်တော်တို့ဒီအမွေးတိုင်း၃နိုင်လေးနဲ့ဆက်ကူလေးပတ်ပြီးတော့မှကိုယ့်ရဲ့ခေါင်းအောက်မှာထားပြီးတော့တတိတာလုံးအဆင်ပြေပါစေဆိုတဲ့အကြောင်းငွေချင်းနဲ့ပတ်သက်တဲ့ခက်ခဲလေးတွေပြည့်တယ်ပါစေဆိုတဲ့အကြောင်းဆူတောင်းပေးရမှာဖြစ်ပါတယ်ဆိုတော့ရရလေးကလွယ်ပါတယ်ရရင်ရိုးရှင်းရှင်းလေးပါအမွေးတိုင်း၃နိုင်လိုအပ်ပါတယ်အမွေးတိုင်းတော်တော်လေးဖြစ်မှရမှာပါအမွေးရရှင်းအဆင်မပြေပါဘူးခင်ဗျာအဲ့ဒါလေးတစ်ချက်လေးတတိထားပေးပါနော်Okay ဆိုတော့အမွေးတိုင်း၃နိုင်လေးဒီရရလေးလုတ်လို့ရပါတယ်အကယ်၍အခုလက်ရှိကျွန်တော် live ကိုကြည့်နေရင်ねရရလုတ်လို့ရမယ်ဆိုရင်အခုလုတ်လိုက်ပါအခုလုတ်လို့မရဘူးဆိုလို့ရှင်ရင်မနက်ဖြန်မှာရရလုတ်ပါဒါဆိုအဆင်ပြေပါတယ်ခင်ဗျာစက်ကုတ်ခောက်တာကတော့အလင်းတင်းတယ်လို့ခောက်တော့ရတယ်နော်ဒီလားကျွန်တော်ကတော့ကျွန်တော်ခောက်တတ်တယ်လို့မျိုးအလင်းတင်းတယ်လို့မခောက်တာဆိုတော့လीနော်စက်ကူခောက်တာဘလို့ခောက်ရမယ်ဘာခောက်ရမယ်လဲအဲ့လိုမျိုးကြီးတော့ပြဿနာမရှိဘူးအကယ်၍ကိုကိုရိုင်စက်ကူမသုံးခြင်းဘူးဆိုလဲစာအုပ်တောက်အုပ်ထဲမှာဒီအမွှေးတိုင်းသုံးတိုင်းကိုဂျားထဲမှာညှက်ပြီးတော့မှကိုအိတ်တဲ့ခေါင်းအောင်မှာထားအိတ်လိုက်မယ်ဆိုလဲရတယ်ဒါပေမဲ့ဒီလိုစက်ကူလေးနဲ့ထားရဆိုတော့တီးတန့်လေးဖြစ်ပြီးမှပိုးအဆင်ပြေတာပေါ့ဒီလိုလေးလीညမဒီလိုလေးထားဒီလိုလေးထားနော်ဒီလိုလေးထားပြီးရင်ဒီလိုလေးခောက်အဲ့လိုလေးခောက်လိုက်ဒီလိုလေးခောက်အေးဒါလေးဆိုရပြီခင်ဗျာဟုတ်ကဲ့စက်ကူကကျတော့ဘျောင်းမဟုတ်လဲရတယ်စက်ကူဗျောင်းဖြစ်မဲ့ဆိုတော့ပူကောင်းတာပေါ့နော်နည်းလေးတီးတန့်လေးဖြစ်တာပေါ့ဗျာစက်ကူကအဲ့လိုမြင်းကြောင်းနေပါမယ်ဆိုတော့ရလို့ရတယ်ပြဿနာတော့မရှိဘူးဆိုတော့အလေဆရာအလေကောင်းနေဖြုတ်လိုက်ပေါ့နော်ဖြုတ်ပြီးတော့မှကျွန်တော်တို့ဒီရလေးကိုလှုပ်ပေးပါခင်ဗျာရရလေးလှုပ်ပေးပါခင်ဗျာအနည်းဆုံးတော့3ရက်လောက်ထားပေးပါခင်ဗျာအနည်းဆုံး3ရက်အများဆုံး5ရက်တစ်ပတ်အဲ့လောက်ဝင်းညက်လောက်ထားပေးပါနော်ဟိုကိုကတီးတလာလေးအဆင်ပြေလာပြီဆိုရင်တော့ဒါလေးကိုဖယ်လိုက်တော့ပေါ့ဗျာနော်တီးတတာလေးအဆင်ပြေသွားရင်တော့ဒါလေးကိုတစ်ချက်လေးဖယ်လိုက်ပါခင်ဗျာဒါဆိုရပါတယ်ခင်ဗျာအမွေးရရရှည်နေလို့စာရွက်ပြင်ထွက်နေရရလားမရဘူးဗျမရဘူးဗျကျွန်တော်ခုနကလည်းအဲ့ဒါပြောတယ်အမွေးရတူတူလေးဖြစ်မှရမှာအမွေးရကအကယ်၍စာရွက်ပြင်ဘက်ကိုထွက်နေရဆိုရင်ကက်ကြီးနဲ့ညှပ်လိုက်နော်အမွေးရတူတူမလေးတူတူလေးမှအဆင်ပြေမှာနော်စာရွက်ထက်တူနေမှအဆင်ပြေမှာပါအမွေးရကစာရွက်နဲ့တူနေမှအဆင်ပြေပါလိမ့်မယ်ခင်ဗျာဒီမှာတွေ့လားအမွေးရထွက်လည်းမထွက်ဘူးလीအမွေးရအပြင်ဘက်ကိုလည်းမထွက်ဘူးလीတူလည်းတူတယ်လीအဲ့လိုလေးဖြစ်မှအဆင်ပြေပါမယ်ခင်ဗျာအဲ့လိုလေးပါခင်ဗျာအဲ့လိုလေးပါဆူတောင်းရသေးလားဟုတ်ကဲ့ငွေဝင်သေးဖို့အတွက်ဆူတောင်းပေါ့ခင်ဗျာငွေဝင်ပါသေးဆိုတဲ့အကြောင်းငွေချင်းနဲ့ပတ်သက်လို့စင်ပြပါသေးဆိုတဲ့အကြောင်းပေါ့နော်အဲ့လိုလေးဆူတောင်းပေါ့ခင်ဗျာဒါဆိုရပါတယ်ခင်ဗျာဟုတ်ကဲ့